မင်္ဂလာပါရှင်ခေါက်ရန် shape channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်တို့တွေ table အကြောင်းပြောကြမယ်ပေါ့နော် table ဆိုတာကမြန်မာလိုလွယ်ဘာသာပြန်ရင်တော့စာရင်းဇယားပေါ့နော်ဒါကြောင့်မလို့ Excel ကိုတချို့မြန်မာမှုပြုတဲ့သူတွေကစာရင်းဇယား program လို့ဘာသာပြန်တာလည်းရှိတယ်မှားတော့မမှားပါဘူးเนาะဒါပေမဲ့တခုရှိတာက Excel ကသူ့ထဲမှာထည့်ထားတဲ့ data တွေအကုန်လုံးကိုတစ်ခါတည်းစာရင်းဇယားအနေနဲ့သတ်မှတ်လိုက်တာမဟုတ်ပါဘူးအဲ့တော့ဒီမှာအခုကျွန်မပြထားတဲ့ဒီဇယားလေးကြည့်လိုက်ပါနော်။ तू ကအတီးရောင်းဆိုင်ဒီဇိုင်းရဲ့ရောင်းတီးရောင်းရတဲ့စရင်ပေါ့။အဲ့တော့ဘယ်နေ့မှဟလာဘာအတီးကိုဘယ်လောက်ကီလိုဂရမ်ရောင်းနေနော်ဘယ်လောက်ကီလိုဂရမ်ရောင်းနေ1ကီလိုဂရမ်ဈေးရဒီလောက်အဲ့ဒါဥမာဘယ်ရက်ကွက်မှာရောင်းနေအဲ့တော့ quarter 4မှာရောင်းနေဟုတ်ပြီအဲ့ဒါဥမာကျွန်တော်တို့က income ကဒီလောက်ရတယ်စသဖြင့် तू ကတစ်ခါရောင်းရတိုင်းတစ်ခါရောင်းရတိုင်းမှာထက်ခါရေးထားတယ်ပေါ့နော်အဲ့လိုမျိုးရေးထားတဲ့အခါမှာ Excel ကဒါကြီးကိုနော်ဒီဟာတစ်ခုလုံးကဆက်ဆက်ပတ်သက်မှုရှိတဲ့စာရင်းဇယားရည်လို့ तू ကမသတ်မှတ်သေးပါဘူး तू သတ်မှတ်တာက A1 ထဲမှာ DAT date ဆိုတဲ့စာလုံးရေးထားတယ်နော်F2 ထဲမှာ 28.00 ဆိုပြီးတော့မှnumber တစ်ခုထည့်ထားတယ်အဲ့ဒီ number ကိုဘာနဲ့ပြလဲဆိုတော့ဒီမှာ accounting format နဲ့ပြထားတယ် तू ကဒီလိုပဲတည်တာပါအဲ့ဒါကိုကျွန်တော်တို့ကဆက်ဆက်ပတ်သက်မှုရှိတဲ့စာရင်းဇယားတစ်ခုအဖြစ်နဲ့သတ်မှတ်ခြင်းနဲ့ဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်တို့ table ဖွဲ့ပေးရပါတယ်နော်အဲ့ဒီ table ဖွဲ့တယ်ဆိုတာကအရင်ခက်တော့မဟုတ်ပါဘူးဒီမှာကို table ဖွဲ့ခြင်းနဲ့အားလေးကို select မှတ်လိုက်မယ်နော် select မှတ်ပြီး insert ကနေပြီးတော့ table ဆိုတာလေးကို on မေးလိုက်အောင်ပါပဲပြီးလို့ရှိရင်ဒီကိုယ့်ရဲ့ table မှာအပေါ်ဆုံးမှာခေါင်းစဉ်ပါပြီးသားပေါ့နော်ခေါင်းစဉ်ပါပြီးသားဒါဆိုလို့ရှိရင်ဒီမှာ my table has header ဆိုတာလေးကို on ထားပေးရမယ်ပြီးရင် okay လို့ပြောလိုက်ပါဒါဆိုရင် table တစ်ခုဖြစ်သွားပါပြီအဲ့တော့ table တစ်ခုဖြစ်သွားပြီဆိုရင်နားလည်ထားရမှာနှစ်ခုတော့ရှိတယ်အဲ့ဒါကဘာလဲဆိုတော့ field နဲ့ record နဲ့နော်အဲ့တော့ field ဆိုတာကဘာပြောရလဲဆိုတော့ကျွန်တော်တို့data တွေကိုသိမ်းတဲ့အခါမှာလိုအပ်တဲ့အချက်အလက်ပေါ့နော်အချက်အလက်တစ်ခုအဲ့ဒါကို field လို့ခေါ်တယ်ဥပမာဒီဇာတ်မှာဆိုလို့ရှိရင်ကျွန်တော်တို့ field ကဘယ်နှခုပါလဲဆိုတော့6ခုပါတယ်နော် date ရယ် fruit ရယ် price for 1 kg ရယ် quarter ရယ် weight ရယ် income ရယ်စသည်အဖြစ်ပေါ့ဥမာဆိုတော့ကျောင်းသားတယောက်ကျောင်းအပ်တယ်ဆိုလို့ရှိရင်လည်းဥမာကျောင်းသားရဲ့နာမည်ပါမယ်ကျောင်းဝင်နံပါတ်ပါမယ်ဟဲ့လားမိဘအမည်ပါမယ်နေရာလိပ်စာပါမယ်ဖုန်းနံပါတ်ပါမယ်ဟဲ့လားပြီးလို့ရှိရင်ဘယ်အတန်းလဲเนาะပြီးရင်သူ့ရဲ့မှတ်ချက်ပေါ့เนาะဒါမျိုးပေါ့ဟိုသူကျောင်းကနေပြီးတော့မှဒီကျောင်းသားနဲ့ပတ်သက်ပြီးတော့သိကျင်တဲ့အချက်အလက်တွေကိုကောက်လိုက်မယ်အဲ့ဒါတွေအကုန်လုံးကျွန်တော်တို့ field လို့ခေါ်ပါတယ် record ဆိုတာကကြတော့အဲ့လိုကောက်ပြီးတဲ့ data တွေကိုအစင်းစရာပုံစံနဲ့သိလိုက်မယ်အခုဒီမှာဆိုရင်ကြည့်လိုက်ပါအဲ့တော့ဘယ်နေ့ကဘာအသီးကိုဟလာဘယ်ရက်ကွက်မှာဘယ်လောက်ကီလိုဂရမ်ရောင်းနေအဲ့တော့ဝင်ငွေက1ကီလိုဂရမ်စီးရဒီလောက်မလို့ဝင်ငွေကဒီလောက်ရတယ်စသည်အဖြစ်ဒီလိုသိလိုက်မယ်အဲ့လို1 item စာပေါ့နော်ပြောရမယ်ဆိုရင်လူဆိုရင်လည်းတယောက်စာပေါ့နော်ပစ္စည်းဆိုရင်လည်း1 item စာအချက်အလက်အစုအဝေးတခုကြတော့ကျွန်တော်တို့က record လို့ခေါ်ပါတယ် record တွေအများကြီးကိုစုပြီးပြတဲ့အခါဒီလို table ပုံစံနဲ့ပြတယ်ခါလေးကျရင် record တစ်ခုချင်းစီကို form ပုံစံနဲ့ပြတာလည်းရှိတယ်ဒီမှာအခုလို table တစ်ခုဖြစ်သွားပြီဆိုရင် table မဖြစ်တာနဲ့ဘာကွာလဲပေါ့နော်အဲ့တော့ဒီမှာဒီဘက်ရှိရဆိုတော့ဒီ data ပဲဒီ data ပဲဆိုတော့ copy ကူးထားတာပေါ့နော်အဲ့တော့သူကကျတော့ table မဖွဲ့ထားဘူးဒီဘက်ကရှိဝင်နေမှာက table ဖွဲ့ထားတယ်ဖွဲ့ထားတာနဲ့ table မဖွဲ့ထားတာနဲ့ဘာကွာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ table ဖွဲ့ထားတဲ့ထဲက cell တစ်ခွက်ကိုကျွန်တော်တို့ select မှတ်လိုက်ပြီဆိုတာ ਨੇ ဒီမှာ design tab ဆိုတဲ့ tab တစ်ခုပေါ်လာပါတယ်အဲ့တော့ကျွန်တော်ဒီ Microsoft Word နဲ့ပတ်သက်တဲ့ software တွေတင်လို့ရှိရင်အများအားပြောတယ်တစ်ခုခုကို select မှတ်လိုက်လို့နော်ဒီမှာ tab အသစ်ပေါ်လာတယ်ဆိုရင်အဲ့ tab ကဒါကိုပြင်ဖို့အတွက်ပဲအဲ့တော့ဒီမှာအခုကျွန်တော်တို့ design ဆိုတဲ့ tab ရှိတယ်အဲ့မှာကျွန်တော်တို့ဘာတွေပေါ်လာပထမအဆုံးညာဘက်အဆုံးဆုံး style ဆိုတာလေးကိုစကြည့်လိုက်မယ်နော်အဲ့တော့ style မှာကျွန်တော်တို့ဖွင့်ချကြည့်လိုက်ပါဒီမှာအရောင်ဆုံး color ဆုံးလှတာပတ်တာ design လေးတွေအဲ့ထက်နဲ့ကျွန်တော်တို့ဒီလိုရွေးလိုက်ရုံဘယ် design ကြိုက်လဲပေါ့နော်ကိုကြိုက်တဲ့ design ကိုဒီလိုရွေးလိုက်ရုံဟောဒါလေးဆိုလှတယ်ကျွန်တော်ဒါလေးရွေးလိုက်မယ်ဟုတ်ပြီဒီဘက်က table မဖွင့်ထားရင်ကျွန်တော်တို့အဲ့လိုလုပ်လို့ရလားမရဘူးဒါဆိုရင်မရဘူးတော့မဟုတ်ဒီလို design ကြိုက်တယ်ဆိုရင်လုပ်လို့ရတယ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့နောက်ခံအရာကိုအနက်ပြောင်းရမယ်ဟလားဖောင်းကာလာကိုအဖြူပြောင်းရမယ်အကုန်လုံးအောက်ဘက်ကိုကတ်ချင်တယ်ဒီလိုလုပ်ရမယ်ပြီးရင်ဘိုးလုပ်ရမယ်စလုံးကိုကြည့်ရမယ်နော်
ဒီလိုပုံစံဖြစ်ဖို့ဆိုရင်ဒီလိုလောက်ပြီးရင်အောက်မှာနောက်ခံ color တွေကိုတချောင်းချားကြည့်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ control ဖိပြီးတော့ဒီလို select တွေမှတ်သွားရမယ်နော် select မှတ်ပြီးတော့မှဒီထဲကနေမှကိုကြိုက်တဲ့အရာတစ်ခုကိုရွေးမယ် font color ကိုအဖြူရွေးမယ်ပြီးရင်ကျန်တဲ့ဟာတွေကိုတစ်ခါ select မှတ်မယ်နော် select မှတ်ပြီးလို့ရှိရင်တစ်ခါcolor တစ်ခုရွေးမယ်နော်ပြီးလို့ရှိရင်ဒီမှာ font color ကိုအဖြူမှတ်မယ်ဒါမျိုးတွေပေါ့နော်အဲ့တော့အဲ့လိုကြီးဒီလိုကြီးပြင်နေရမယ်အဲ့တော့ဒီမှာတော့ဒီလိုပြင်စရာမလိုဘူးလွယ်ကူပဲဒီမှာ design ဆိုတဲ့အထက်ကနေပြီးတော့မှကျွန်တော်တို့ကြိုက်တဲ့ design လေးတွေကိုဒီတိုင်းနှိပ်သွားလိုက်ရုံပဲနော်နောက်တစ်ခုကကျွန်တော်တို့ဘာလုပ်လို့ရလဲဆို header row တွေကိုဖျောက်ထားလို့ရတယ်ပြန်ခေါ်ထားခြင်းရင်လည်းရတယ်နောက်တစ်ခါအောက်မှာ total row ဆိုလို့ရှိရင်တော့သူကအောက်မှာဒီ field မှာရှိတဲ့တန်မိုးရှိတဲ့ဆိုတာဒီနေရာမှာလေ number ဖြစ်နေတဲ့ဟာကိုဆိုလို့ကျင်တာနော်အဲ့တော့ number ဖြစ်နေတဲ့တန်မိုးတွေတစ်ခါတည်းဒီအောက်မှာကျွန်တော်တို့ပေါင်းပြီးတယ်အဲ့တော့ပေါင်းတာတယ်မဟုတ်ဘူးကျွန်တော်တို့ဒီကနေပြီးမှ function တွေရွေးပြီးတော့မှကိုကြိုက်တဲ့ function နဲ့ကိုတွက်ပေးလို့ရတယ်ဥပမာဆိုတော့ကျွန်တော်ကပေါင်းနေတာမဟုတ်ဘူး average တွက်ချင်တာဆိုရင်လည်းရတယ်အဲ့တော့ဒီဘက်မှာလည်းဒီလိုပဲပေါင်းလို့ရတယ်နှုတ်လို့ရတယ်ပေါင်းလို့ရတယ် average တွက်လို့ရတယ်count လုပ်လို့ရတယ် max တွေ min တွေတွက်လို့ရတယ်အဲ့တော့ဒီ function တွေကဘာတွေလဲဘာမှမသိသေးဘူးဆိုတဲ့သူတွေကြတော့ဟို basic function video ကိုတော့ပြန်ကြည့်ပါနော်နောက်တစ်ခါကျကျွန်တော်တို့ bandit row နော် bandit row ဆိုတာဘာမှမဟုတ်ဒီလိုတရောင်လေးအရောင်လေးတွေခြားပေးထားတာအရောင်လေးတွေကိုတစ်ချောင်းချပြောင်းထားတာအဲ့ဒါကဘာအတွက်သုံးတာလဲဆိုတော့လေခါလေးကျရင်ကျွန်တော်တို့ဒီလောက် data အမောက်မဟုတ်ပဲねပေါ့နော် data ပမာဏတွေအရင်အများကြီးကိုဒီလိုရေးတဲ့အခါမှာလေဒီ bandit row တာမရှိရင်ကျွန်တော်တို့ကမျက်စိကချော်သွားတတ်တယ်နော်ဥပမာဆိုတော့21 February 2021 orange ကနေမှ$6ကိုအောက်ကမျက်စိချော်ပြီးတော့$9ဆိုတာမျိုးရောက်သွားတတ်တယ် data တွေအများကြီးအဲကျွန်တော်တို့ဒီမှာ bandit row ဆိုတာလေးကို on ထားလိုက်ခြင်းအဖြစ်ကျွန်တော်တို့အဲ့လိုမဖြစ်တော့ဘူးအရောင်လေးတွေကတစ်ခုနဲ့တစ်ခုခြားနေတာဖြစ်တယ်လို့ကြည့်လိုက်ရင်တန်းတန်းမတ်မြင်ရတယ်ပေါ့နော်အဲ့လိုပုံစံလေးအဲ့တော့ bandit column ကတော့စွမ်းနာနဲ့ပြောင်းမြင်ပါနော် column ကြားစီသူကအရောင်ပြောင်းမြင်တယ်ဒါပေမဲ့ဒါကတိတ်မသုံးပါဘူးဘာဖြစ်လို့မသုံးလဲဆိုတော့ကျွန်တော်တို့ကစောစောက fee နဲ့ record နဲ့ကျွန်တော်ရှင်းပြခဲ့တယ်နော်အဲ့တော့ fee တွေကိုကျွန်တော်တို့ကအမြဲတမ်း Excel မှာ table ဖွဲ့မယ်ဆိုရင်ဒီလို column level မှာထားရတယ်နော် record တွေကိုကြတော့ row level မှာထားရတယ်ဒါဆိုရင်မေးစရာရှိတာပေါ့နော်ကျမရဲ့ဒီပြောင်းပြန်ထားလို့မရဘူးလားဆိုတော့ရတယ်ပြောင်းပြန်ထားမယ်ဆိုရင်ကျွန်တော်တို့ပြန်ရိုက်နေစီရတာမလိုဘူးနော်ဥပမာဒါလေးကိုကျွန်တော်တို့က fee တွေကို row level မှာထားခြင်းနဲ့ record တွေကို column level မှာထားခြင်းနဲ့ဆိုရတယ်လွယ်ကူဘာလို့လဲမလဲ copy ပြီးရင်ဒီမှာ paste ကိုဒီတိုင်းမချလိုက်ဘဲနဲ့ paste special အဲ့ဒီကနေမှ transpose ဆိုတာလေးကို on ပြီးတော့ဒီလိုချလိုက်ပါနော်ဒါဆိုရင်ကျွန်တော်ပြောသလိုပဲဒါ fee တွေက row level မှာရောက်ပြီးတော့ record တစ်ခုချင်းစီရဒီမှာ column level မှာရောက်သွားမယ်နော်ဒါ column တွေကမမြင်အောင်လို့ပေါ့နော်အဲ့တော့ဒီမှာကြည့်လိုက်ပါနော်ဒါဆိုရင်ကျွန်တော်တို့က fee တွေဂျာနဲ့ပြောင်းမြင်ပေါ့ဒီဘက်ကနေပြောင်းမြင် fee တွေကဘယ်ထဲကိုရောက်သွားမလဲဆိုတော့ဒီမှာ row level တွေကိုရောက်သွားပြီးတော့ record တွေက column လိုက်လေးရှိမယ်နော် record တွေက column လိုက်လေးရှိမယ်ဒီလိုပြောင်းလို့ရတယ်သို့တော့သူ့ကိုဆွနာဟိုဘက်ကလိုမျိုး table အနေနဲ့သတ်မှတ်လို့မရအောင်เนาะ Excel မှာအဲ့လိုသတ်မှတ်တာထုံးစံမရှိဘူးเนาะမရှိတဲ့အတွက်ကျွန်တော်တို့ကဒီဘက်မှာစောစောပြောတဲ့ bandit column ကတိတ်ပြီးတော့မှအသုံးမဟုတ်ဒါဆိုဒီလိုကြီးဖြစ်သွားမှာလေเนาะအသုံးမဟုတ်နောက်တစ်ခါကျကျွန်တော်တို့ first column ကိုအရောင်လေးတစ်ရောင်တည်တံ့ထားလို့ရတယ်เนาะ last column ကိုလည်းဒီတိုင်းပဲအရောင်တစ်ရောင်ထားလို့ရတယ်ဒါကတော့နည်းနည်းပါdesign ပေါ့လှပရေးရတယ်ပေါ့တကယ်အရေးကြီးတဲ့ table ရဲ့ attribute ကနှစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ sort နဲ့ filter ပါနော်အဲ့တော့ sort ကကြတော့သူကဘာလုပ်ရလဲဆိုတော့စီပေးတာပေါ့နော် sorting စီပေးတာတခုခုကိုကြီးစင်ငယ်လိုက်တော့၎င်းငယ်စင်ကြီးလိုက်တော့၎င်းစီပေးတဲ့ဟာကိုကျွန်တော်တို့က sorting လုပ်တယ်လို့ခေါ်ပါတယ်မေးစရာရှိတယ်ပေါ့နော် table မဖွင့်ရင် sorting လုပ်လို့မရဘူးလားရပါတယ်ဒီမှာလုပ်ပြမယ်နော်ထားပါတော့ weight နဲ့ပတ်သက်ပြီးတော့စီခြင်းတယ်ပေါ့နော်ဒါကျွန်တော်ဖြတ်လိုက်မယ်ဒီဘက်ကအဲ့တော့ရောင်းအားအများဆုံးကောင်ကိုအပေါ်ဆုံးမှာထားပြီးတော့အနည်းဆုံးကောင်ကိုအောက်မှာထားမယ်အဲဆိုရင်ကျွန်တော်ဒီကောင်လေးကို select မှတ်လိုက်မယ် select မှတ်ပြီးလို့ရှိရင်ကျွန်တော်တို့ home tab အောက်ကနေပြီးတော့မှဒီမှာ sort and filter တွေကနေ largest to smallest သွားမယ်အဲ့မှာသူကမေးတယ် expand and selection ရဲ့နောက်တစ်ခုက continue with the current selection ရဲ့မေးတယ်တကယ်လို့များကျွန်တော်တို့က continue with the current selection လို့ပြောလိုက်လို့ရှိရင်သူကဒီဘေးက data တွေကဒီအတိုင်းကျန်ခဲ့ပြီးတော့မှဒီအခု selection မှတ်ထားတဲ့ cell တွေက data တွေကကြီးပဲသူကပြောင်းသွားမှာဒါဆိုရင်ဘယ်မှန်တော့မလဲ data မှားသွားမှာပေါ့เนาะကျွန်တော်တို့ဒါတကယ်
data သာဆိုလို့ရှိရင်ဒါ data အချက်လက်ကလုံးဝလွယ်သွားပြီเนาะအဲ့လိုလုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ဒီအကောင်ကို sort လုပ်မယ်ဆိုလို့ရှိရင်ဒါတော့ largest to smallest လို့ပြောရင်သူက expand the selection လို့ပြောပြရတယ်ဒါဆိုရင်တော့သူက record line အပေါ်တက်သွားတယ် record line အောက်ဆင်းလာတယ်ဆိုလိုတဲ့သဘောကဒီမှာဆော့36ဆိုရင်ဒီမှာ36တခုလေးကွက်ပြီးအပေါ်တက်သွားတာမဟုတ်ဒီ36 kg ရောင်းရတဲ့ record ကြီးတစ်ခုလုံးကအပေါ်ဆုံးကိုရောက်သွားတာအဲ့ဒါမျိုးပေါ့နော်အဲ့တော့အဲ့မှာဆွမ်းနာပြောရဲတစ်ဆင့်ခံပြီးတော့မီးနေရတယ်အဲ့တော့ကျွန်တော်တို့အဲ့လိုလုပ်မဲ့အစားနော် table အရင်ဖွဲ့လိုက်ဒါဆိုဒါ table ဖွဲ့ထားတာနော် table ဖွဲ့ပြီးလို့ရှိရင်ကျွန်တော်တို့က sort and filter မှာလွယ်ကူ sorting လုပ်လို့ရတယ်နော်ဘာမှဆွမ်းနာလေးမျိုး expand the selection တွေပါပြောနေကြမလို့ဥမာရောင်းရတဲ့ kilogram အနည်းအများပေါ်မှာမူတည်ပြီးစီမယ်ဒါဆို largest to smallest လို့ပြောလိုက်ဟောဒါဆိုရင်ဒီမှာတွေ့လားဒီမှာ3 gram เนี่ยအောက်ဆုံးမှာเนาะ36 gram ကအပေါ်ဆုံးမှာဒါမျိုးဖြစ်သွားပါတယ်အဲ့တော့ weight အလိုက်စီတာတော့ဟုတ်ပါပြီဒါပေမဲ့ခါလေးကျရင်ကျွန်တော်တို့ weight တွေကတူနေဒီမှာကြည့်9 kg ရောင်းရတဲ့ record 2ခုရှိတယ်8 kg များတဲ့ record လည်း2ခုရှိတယ်6 kg များတဲ့ record လည်း2ခုရှိတယ်3 kg ကလည်း2ခုရှိတယ်เนาะတကယ်လို့များအဲ့လိုတူနေခဲ့ရင်ဘယ်ဟာအရင်လာမလဲအဲ့လိုမျိုးပြန်သတ်မှတ်လို့လည်းရသေးတယ်အဲ့တော့ကိုကျွန်တော်ထပ်ပြီးတော့မှဘယ် fee ပေါ်မှာမူတည်ပြီးတော့ sorting စီမယ်ဆိုတာကိုသတ်မှတ်ပေးလို့ရတယ်။အဲကျွန်တော်တို့ဒီကနေမှ custom sort ဆိုတာကိုသွားလိုက်မယ်နော်။သွားလိုက်အခုဒီမှာကျွန်တော်တို့ဘယ်ပေါ်မှာမူတည်ပြီးစီထားလဲဆိုတော့ weight ပေါ်မှာမူတည်ပြီးစီထားတယ်။အဲ့ဒီ value တွေကိုကျွန်တော်တို့က largest to smallest ကြီးစင်ငယ်လိုက်စီထားတယ်။အဲ့လိုကြီးစင်ငယ်လိုက်စီလို့မှတူသွားရင်ရောဟုတ်ပြီဒါဆိုရင် add လဲပဲ။အကယ်၍ weight မှာတူနေခဲ့ရင်ကျွန်တော်တို့ကဘယ်ပေါ်မှာမူတည်ပြီးစီမလဲဆိုတော့ quarter ပေါ်မှာမူတည်ပြီးစီမယ်။ quarter ကိုကျွန်တော်တို့က A to Z စီမယ်။ဘာလို့ဆိုတော့ quarter ကျတော့ A to Z ဖြစ်သွားမှာပါဆိုတော့ text တွေဖြစ်နေအောင်เนาะအဲ့တော့ okay ဟုတ်ပြီဒါဆိုရင်ကြည့်လိုက်ပါဒီမှာ9နှစ်ခုတူနေတယ်ဆိုရင်ဘာအရင်လာလဲ quarter 3ကအရင်လာတယ်ပြီးတော့မှ quarter 4ရတယ်ဒီမှာ8နှစ်ခုတူနေပြီဆိုရင် quarter 2ကအရင်လာတယ်ပြီးရင်ဒီမှာဘာလာလဲ quarter 4ကနောက်မှလာတယ်တကယ်လို့များဒီ quarter တွေပါထပ်တူနေဦးမယ်ဆိုလို့ရှိရင်လည်းနောက်ထပ် add level ဆိုပြီးတော့မှဒီမှာတိုးသွားလို့ရပါတယ်အဲ့တော့ quarter မှာမူတည်ပြီးမစီတော့ဘူးဟုတ်ပြီအဲ့တော့ yes ဆိုရဲရှေ့ရောက်တာကိုစီမယ် date ပေါ်မှာမူတည်ပြီးစီမယ် okay ဟုတ်ပြီဒါဆိုရင်ဒီမှာ9နှစ်ခုဆိုလို့ရှိရင်ကျွန်တော်တို့က date ပါအရင်လာလဲဆိုတော့21ရက်အရင်လာတယ်ပြီးတော့မှ24ရက်လာတယ်เนาะ8နှစ်ခုဆိုရင်လည်း21ရက်လာတယ်ပြီးတော့မှ22ရက်လာတယ်6နှစ်ခုဆိုရင်လည်း21ရက်လာတယ်ပြီးတော့မှဒီမှာ22မှာ3ရက်လာတယ်ဒါမျိုးပေါ့အဲ့တော့ sorting ရောအဲ့လိုမျိုးတည်တည်ချာချာလေးစီလို့ရပါတယ်ဒါက sorting စီတဲ့အပိုင်းပေါ့နော်နောက်တစ်ခုကကျတော့ filter လောက်တာပေါ့နော် filter လောက်တယ်ဆိုတာကသတင်းအချက်လက်တွေအများကြီးရှိတဲ့အထက်ကကိုကြည့်ချင်တဲ့သတင်းအချက်လက်တစ်ခုကိုပဲရွေးချယ်ပြီးတော့စစ်ထုတ်ပြီးတာအခုဒီမှာဆိုလို့ရှိရင်ဒါဥမာပြောတာအရင်လွယ်တယ်အသီးတွေရောင်းရတယ်ပေါ့နော်အသီးဒီမှာဘယ်နှမျိုးလောက်ရှိမလဲဆိုတော့1မျိုး2မျိုး3မျိုး4မျိုး5မျိုးဆို9မျိုးလောက်ရှိတယ်နော်အဲ့9မျိုးတွေကကျွန်တော်ကbanana တစ်မျိုးပဲကြည့်ချင်တယ်ဒါဆိုရင်ကျွန်တော်တွေအကုန်လုံးကိုဖြုတ်ပြီးတော့ဒီ banana ရှိရ chat box လေးကိုပဲ on ထားလိုက်မယ် okay ဒါဆိုရင်ဒီမှာ banana ကြီးပဲအဲ့လိုပဲပေါ့နော် grape ပဲကြည့်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာ grape ကြီးပဲစသည်အပြင်ဒီလိုကြည့်လို့ရတယ်နောက်တစ်ခုကအဲ့လိုကြည့်တာမဟုတ်ဘဲနဲ့ B နဲ့စတဲ့အဟာတွေပဲကြည့်ချင်တယ် text filter လို့ခေါ်ရတာနော် text filter မှာကျွန်တော်တို့ begin with ပေါ့နော် begin with စမယ်ဘာနဲ့စမလဲဆိုတော့ကျွန်တော်တို့ B နဲ့စတာတွေပဲကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ banana ပါမယ် blueberry ပါမယ်ဒါမျိုးစစ်မယ်ဆိုရင်လည်းစစ်လို့ရတယ်အဲ့တော့ဒီဟာ filter မစစ်ချင်တော့ဘူးအားလုံးပြန်ပြီးတော့ရှိသမျှ data အချက်လက်အကုန်လုံးပြန်ပြီးတော့ပေါ်ပြထားခြင်းနဲ့ဆိုလို့ရှိရင်ဒီမှာ select all ဆိုတာကိုရွေးပေးလိုက်မယ်ဒီလိုပဲ quarter မှာလည်းကျွန်တော်တို့က quarter 1 2 3 4ဆိုရှိတယ်အဲ့တော့ကျွန်တော်တို့အကုန်လုံးမကြည့်ချင်ဘူး quarter 3နဲ့ quarter 4မှာရောင်းရတဲ့เนาะအချက်လက်ကိုပဲကြည့်ချင်တယ်ဆိုလို့ရှိရင်3နဲ့4ပဲ on ထားတယ်ဆို3နဲ့4ပဲဒါဆိုရင်ဒီမှာက quarter 3နဲ့ quarter 4နဲ့ on ပြီးတော့ဒီမှာ banana ကိုဝင် on ထားတယ်ဆိုရင်ဆိုလိုတာက banana ကိုမှ3နဲ့4မှာရောင်းရတဲ့ဟာပဲပြမှာအဲ့တော့ဒီမှာ banana က3မှာရောင်းထားတာမရှိဘူး quarter 4မှာပဲရောင်းထားတာအဲ့ဒါဆိုတော့ banana လို့ရွေးလိုက်ရင် quarter 4ကြီးပဲကြာတယ်ဒီကဲလို့ကျွန်တော်က banana မရွေးဘဲနဲ့ grape ရွေးလိုက်မယ်နော်ဒါဆိုလို့ရှိရင်တော့ကျွန်တော်က grape ကိုမှ quarter 3နဲ့ quarter 4မှာရောင်းထားတဲ့ data တွေကိုပြမယ်ပေါ့နော်အဲဆိုတော့ဒါကကြတော့ကျွန်တော်တို့က filter စစ်ထုတ်တယ်လို့ခေါ်ပါတယ်အဲ့တော့ table ဖွဲ့ခြင်းရဲ့အဓိကရည်ရွယ်ချက်ကအဲ့နှစ်ခုเนาะဆိုတော့ design တွေဘာတွေကလည်းအသုံးတော်ဝင်ပါတယ်လွယ်လွယ်ကူကူ design ပြင်လို့ရတာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ filter စစ်ထားတာကတစ်ခုမကတော့ပေါ့နော်ဒီမှာ field နှစ်ခုမှာ data field နှစ်ခုမှာ filter လာစစ်ထားတယ်အဲ့တော့အဲ့နှစ်ခုကိုကျွန်တော်တို့ကဒီလို select all ပြန်လုပ်မယ်ဆိုရင်လည်းရတော့ရတယ်ဒါပေမဲ့
အဲ့ဒါကြာတယ်ပေါ့နော်တခါတည်းဒီ data tab အောက်ကနေပြီးတော့မှကျွန်တော်တို့ clear ဆိုပြီးလုပ်လိုက်လို့ရှိရင် folder တွေရော sorting တွေရောအကုန်လုံးပြတ်သွားတယ်ဆိုတာက data တွေအကုန်လုံးပြန်ပေါ်လာတယ်နော်အဲ့တော့ဒါကတော့ Excel မှာ table ဖွဲ့နည်းဖြစ်ပါတယ်အရင်သုံးဝင်ပါတယ်เนาะအထူးသဖြင့်သတင်းအချက်လက်အများကြီးနဲ့အလုပ်လုပ်နေရတဲ့เนาะရုံးလုပ်ငန်းတွေပြီးတော့အယောင်းလုပ်ငန်းတွေအဲ့ဒါတွေမှာတကယ်သုံးဝင်ပါတယ်เนาะအရေးကြီးတာကိုပြောဖို့မေ့တော့မလို့ပေါ့เนาะကျွန်တော်တို့လေဒီ table လေးရဲ့အောက်ဆုံးမှာသူ့ရဲ့နာမည်စီးလေးရှိတယ်ဒီ design နဲ့ဆိုရင်တိတ်ပြီးတော့မမြင်အောင်ကျွန်တော်နည်းနည်းမြင်ရမယ့် design လေးပြောင်းပြကြည့်မယ်เนาะဆိုတော့ဒါဆိုရင်ဒီမှာနော်ဒီအစွန်ဆုံးမှာကြည့်လိုက်ဒီအတုံးလေးနော်အဲ့ဒါလေးကသူက table ရဲ့နာမည်စီးလေးပဲအဲ့တော့ဒါလေးကဘာလုပ်လို့ရလဲဆိုရင်လေကျွန်တော်တို့ table လေးကတချို့ data တွေကိုဖယ်ထုတ်လို့ရသလို data အသစ်တွေထပ်ဖြည့်လို့လည်းရတယ်အဲ့တော့ data အသစ်တွေထပ်ဖြည့်တာပဲဒီတိုင်းဖြည့်လိုက်ရုံပဲမဟုတ်ဘူးလားဆိုတော့မဟုတ်ဘူးလေဒီ table ထဲမှာဒီ table ထဲက data အနေနဲ့ဖြည့်ချင်တာတနည်းအားဖြင့်ပြောရလို့ရှိရင်အဖွဲ့တစ်ခုထဲမှာကိုကအဖွဲ့ဝင်ဖြစ်ချင်တာမျိုးပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ပြရလဲဆိုတော့ဒီ boundary လေးကိုဒီအောက်ထိဆွဲချပေးလိုက်ပါအဲ့ဆိုရင်ဒီမှာသူ row တွေတိုးလာလိမ့်မယ်အဲ့တော့ဒီမှာဒီ table မှာထည့်ထားတဲ့ design တွေဝင်နေဆိုလိုတဲ့သဘောကဒီ row တွေကလည်းဒါဒီ table ရဲ့အစိတ်အပိုင်းပဲပေါ့အဲ့တော့ဒီမှာကိုဖြည့်ခြင်းတဲ့ data ဖြည့်သွားလို့ရတယ်အဲ့လိုပဲပြန် short ခြင်းရင်လည်းဒီလိုအပေါ်ကိုထပ်တိုးလိုက်အောင်ပဲနော်အဲ့တော့ဆွမ်းနာ data မရှိတဲ့ row တွေကို short လိုက်တာတော့ပြဿနာမရှိဘူးပေါ့တကယ်လို့များဒီမှာ data ရှိတဲ့ row တွေကိုဖယ်ထုတ်လိုက်ရင်ဘာဖြစ်မလဲဆိုတော့ तू က data ကတော့မပြောက်သွားဘူးဒီ data တွေကိုတွားပြီးဖြတ်လိုက်တာတော့မဟုတ်ဘူးเนาะဒါပေမဲ့ကျွန်တော်တို့ကဒီအောက်က data လေးကိုဒီ table နဲ့မဆိုင်တော့ဘူးတည်တဲ့သူ့ဘာသာသူပုံမှန် cell range တွေဖြစ်သွားတာပေါ့နော်အဲ့တော့ sort လောက်တာတော့၎င်း filter လောက်တာတော့၎င်းသူကဒါတွေကိုထည့်တွက်မှာမဟုတ်တော့ဥပမာဆိုလိုတာကကျွန်တော်က grade တွေကြီးပဲလို့ပြောလိုက်လို့ရှိရင်ထားပါတော့เนาะgrade တွေကြီးပဲကြည့်မယ်လို့ပြောလိုက်ရင်ဒီမှာ grade တွေကြီးပဲဒါပေမဲ့ဒီအောက်ကဟာတွေကတော့ဆွမ်းနာပြောတဲ့ filter တွေမှာပါမှာမဟုတ်ဘူးเนาะအဲ့တော့ဒီဟာလေးကလည်းအရေးတော့ကြီးတယ်ပေါ့နော်တကယ်လို့ဒီ data လေးကိုဒီ table ထဲကိုပြန်ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီ boundary လေးကိုဒီအောက်ထိကိုဆွဲပေးလိုက်ရုံပါပဲเนาะနောက်တစ်ခုဘာတွေအရေးကြီးလဲဆိုတော့ကျွန်တော်တို့ formula reflection တွေတွက်တဲ့အခါမှာကျွန်တော်တို့အရင်တော့ဆိုရင် cell address တွေပေါ်တယ်ဟုတ်တယ်နော်ဥပမာထားပါတော့ကျွန်တော် equal ဒီမှာ income ဆိုတော့price for 1 kg ရဲ့ဘာတွေမျှအောင်လဲဆိုတော့ weight တွေမျှအောင်ပဲเนาะအဲ့ဒါဆိုရင်အရင်တော့ဆိုရင်ဘယ်လိုပေါ်မှာလဲ C2 into E2 လို့ပေါ်မှာဒါပေမဲ့ဒီမှာ C2 into E2 လို့မပေါ်တော့ဘူး။ဘာကြောင့်လဲ table ဖွဲ့လိုက်လို့ table ဖွဲ့လိုက်လို့ရှိရင်သူကဘယ်လိုပဲ auto ပေါ်လဲဆိုတော့သူ့ရဲ့ field name တွေပဲ auto ပေါ်တယ်။တကယ်လို့ကိုက enter ခောက်လိုက်ပြီဆိုရင်လေဒီ formula အတိုင်းပဲဒီအောက်မှာသူ့အလိုလိုတွက်ပြီးသားဖြစ်သွားတယ်။အရင်လိုမျိုးဒီကနေဒီလိုလေးဆွဲပြီးတော့ replicate လုပ်စရာတွေပါတယ်မလိုတော့ပါဘူးရှင်နော်။အဲ့တော့ဒါကနောက်ထပ် table ဖွဲ့လိုက်တဲ့အတွက်ပြောင်းလဲသွားတဲ့အချက်လေးတွေပေါ့နော်။နောက်တစ်ခုကကျွန်တော်တို့တစ်ခါလေမှာ table တွေဖွဲ့ပြီးခါမှာเนาะဒါကို table မဖွဲ့ချင်တော့ဘူးเนาะ table အနေနဲ့မထားချင်တော့ဘူးပုံမှန် cell range ပြန်ပြောင်းရင်ရောရလားဆိုရပါတယ်เนาะအဲ့တော့ design tab ထဲကိုသွားပြီးရင်ဒီကနေပြီးတော့မှ convert to range ဆိုပြီးတော့မှပြောင်းလိုက်ပါအဲ့ဒါဆိုလို့ရှိရင် yes လို့ပြောလိုက်လို့ရှိရင်ဒါဒီ format တွေကြံခဲ့ပေမဲ့ဒါက table မဟုတ်တော့ပါဘူးဘယ်လိုမဟုတ်တော့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာ filter တွေမပါတော့ဘူးလေနော်filter ဆက်လို့မရတော့ဒီမှာ design tab ကြီးလည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့တကယ်လို့များဒီအရောင်တွေကိုပြောင်းညင်နေဆိုရင်လည်းစောစောကရှေ့ပိုင်းမှာပြခဲ့သလိုပဲတစ်ခုချင်းစီလိုက်ပြောင်းအောင်မယ်ပေါ့နော်အဲ့တော့ဒီတွင်းထားတဲ့ format တွေကလည်း format အနေနဲ့ပဲကျန်ခဲ့ပါလိမ့်မယ်အဲ့တော့ဒီ format တွေကိုရှင်းညင်နေဆိုလို့ရှိရင် clear format နဲ့ရှင်းလို့ရတယ်နော်အဲ့တော့စောစောကလိုမျိုးကျွန်တော်တို့ဒီ design ကနေပြီးမှအလွယ်တကူပြောင်းလို့မရတော့ဘူးပေါ့နော်ဒါတော့လုံးဝပုံမှန် cell range တွေဖြစ်သွားပြီနော်ဒီလောက်ဆိုလို့ရှိရင်တော့ table နဲ့ပတ်သက်ပြီးတော့တော်တော်လေးပြည့်စုံသွားပြီလို့ထင်ပါတယ်အဲ့တော့အဆုံးထိကြည့်ပေးတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်